အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်။လာမယ့်နိုဝင်ဘာ၈ရက်နေ့မှာကျင်းပမယ့်အမေရိကန်နှစ်လေရွေးကောက်ပွဲမှာကိုဝင်ဖျက်ချခွင့်အရေးဟာမဲပေးသူတွေအဓိကထည့်သွင်းစဉ်းစားစရာချက်တွေထဲမှာပါပြီးတော့ပါတီကြီးနှစ်ရက်လုံးကကိုယ်စားလှယ်တွေဟာလည်းဒီကိစ္စနဲ့ပတ်သက်ပြီးသူတို့ရည်တည်ချက်မှန်ကန်ကြောင်းအခိုင်အမာပြောဆိုနေပါတယ်။သမရဂျိုးဘိုင်ဒန်ကတော့ဒီမိုကရက်ပါတီသာအနိုင်ရမယ်ဆိုရင်ကိုယ်ဝန်ဖျက်ချခွင့်ဥပဒေပြဋ္ဌာန်းမှုခွင့်ပြုပေးမှာဖြစ်တယ်လို့အင်္ဂါနေတုန်းကပြောပါရယ် Anti-Terror Power Imperial ကပေးပို့တဲ့သတင်းကိုကိုအောင်အောင်ပြောပြပေးပါရှင်အမေရိကန်နှစ်လေရွေးကောက်ပွဲနီးလာတဲ့အချိန်မှာအမေရိကန်တွေအနေနဲ့ကိုယ့်ရဲ့အမြင်ခံယူချက်အပေါ်အခြေခံပြီးတော့ရွေးချယ်ဆုံးဖြတ်ကြမှာပါအမေရိကန်သမိုင်းမှာအရေးပါဆုံးရွေးကောက်ပွဲကျင်းပဖို့22ရက်သာလိုပါတော့တယ်ကျွန်တော်မြင်မှာတော့မျက်မှောက်ကာလမှာအရေးအပါဆုံးဖြစ်နိုင်တဲ့ရွေးကောက်ပွဲမှာအထူးသဖြင့်မဲပေးရွေးချယ်ခွင့်ရတဲ့အခါမှာအန်ဒီယေကိုသတိပြုပြီးဘယ်လန်းကိုရွေးရမလဲဆိုတာသိရှင်းနေပြီတာပါနှစ်လေရွေးကောက်ပွဲမှာအာလွတ်တော်နဲ့အထက်လွတ်တော်နေရာပေါင်း450ကိုရွေးချယ်ရမှာပါလက်ရှိလူမှုစတန်းတွေအရမဲဆန္ဒရှင်တွေဟာသတိသားဖျက်ချခွင့်လိုကိစ္စရပ်နဲ့ပတ်သက်ပြီးမဲပေးဖို့စိတ်အားထက်သန်နေကြတာပါဇွန်လရုံးကအမေရိကန်တရားရုံးချုပ်ကနေကိုယ်ဝန်ဖျက်ချခွင့်ကိုပြည်နယ်အလိုက်ဥပဒေသတ်မှတ်ပြဋ္ဌာန်းဖို့ခွင့်ပြုလိုက်ပြီးသမရဘိုင်ဒန်ရဲ့ဒီမိုကရက်ပါတီကတော့ဒါကိုဆန့်ကျင်ပါတယ်တကယ်လို့သာရွေးကောက်ပွဲမှာဒီမိုကရက်အနိုင်ရမယ်ဆိုရင်ဒရီသားဖျက်ချခွင့်ကိုဖက်ဒရယ်ဥပဒေပြဋ္ဌာန်းပြီးတော့ခွင့်ပြုသွားမှာဖြစ်တယ်လို့ပြောပါရယ်ရီပက်ဘလီကန်တွေကတော့ရေပူရအားဖြင့်ကိုဝင်ဖျက်ချခွင့်ကိုလုံးဝလက်မခံတာဒါမှမဟုတ်တင်းတင်းကြပ်ကြပ်စည်းစိမ်လေးရှိတာပါဒရီသားကိုတက်ရှိလူပုဂ္ဂိုလ်လိုမျိုးတချို့ကလက်ခံထားတာပါ We are going to work as hard as we can လူ့အသက်အများပြားကိုကာကွယ်နိုင်သလောက်ကာကွယ်ပေးနိုင်ဖို့လုပ်သွားမှာပါတကယ်လို့ဖက်ဒရယ်အစိုးရကကိုဝင်ဖျက်ချခွင့်ပြုရင်တောင်းမှသိမ့်မကြတော့တဲ့အနာဂတ်မှာကိုဝင်ဖျက်ချတဲ့ကိစ္စဟာမစင်းစားရဲစရာမျိုးဖျက်ချခွင့်ရရင်တော့မှအမျိုးသမီးတွေဟာအဲ့လိုလုံးကြမှာမဟုတ်ဘူးဆိုတာမျိုးမျှော်မှန်းစိတ်ကူးမိပါတယ်။တိတ်ပြီးတော့အပြတ်အသတ်မဲမကွာလှတဲ့ဂျော်ဂျီယာအထက်လွှတ်တော်အမတ်နေရာအတွက်ဆိုရင်လေဒရေသားဖျက်ချခွင့်ကိစ္စဟာထိတ်ဆုံးကငင်းခုန်ဆွေးနွေးစရာအကြောင်းအရာဖြစ်နေတာပါ။နော် abortion you are ကျွန်တော်ကခရီးယန်တယောက်ဖြစ်တာကြောင့်တရေသားဟာတက်ရှိလူဖြစ်တယ်လို့ယုံကြည်လက်ခံထားပါတယ်ဂျော်ဂျီယာပြည်နယ်ဟာလူအသက်ကိုတန်ဖိုးထားတဲ့ပြည်နယ်ဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်ဟာလူအသက်တွေကိုအကာအကွယ်ပေးမဲ့အထက်လွှတ်တော်အမတ်တယောက်ဖြစ်ပါလိမ့်မယ်ဒါ့အပြင်လဲဝေါ်ကာဟာ2009ခုနှစ်တုန်းကသူ့ရီးစားကိုငွေပေးပြီးတော့ကိုဝင်ဖျက်ချခိုင်းခဲ့တယ်ဆိုပြီးတော့ဆွဆွဲခံထားရသူပါလူလူစတန်တွေအရာအမေရိကန်3ပုံ2ပုံဟာဒရေသားဖျက်ချခွင့်ကိုလက်ခံကြတယ်လို့ဆိုပေမဲ့လည်းရွေးကောက်ပွဲမှာဒီအနေအထားဟာပြောင်းလဲသွားနိုင်ပါတယ် This is the million dollar question. ညဒီကလာတခြားမှာကိုဝင်ဖျက်ချခွင့်နဲ့ပတ်သက်လို့ဒီမိုကရက်တွေမခံမရနိုင်ဖြစ်နေတာတွေ့ရပါတယ်အမေရိကန်ပြည်သူ့ဥပဒေကဒရေသားဖျက်ချခွင့်ပြုမထားဘူးဆိုတဲ့တရားရုံးချုပ်ရဲ့ Dobbs ဆုံးဖြတ်ချက်ကိုလက်ခံမထားတာကြောင့်ဒီမိုကရက်တဝက်လောက်ကမဲပေးဖို့ဆန္ဒပြပြနေကြတာပါဒါဟာသူတို့အတွက်အရေးကြီးဆုံးကိစ္စဖြစ်ပြီးတော့ဒီကိစ္စကိုလက်ခံတဲ့ကိုယ်စားလှယ်မျိုးကသာလိုချင်ကြပါလိမ့်ဒါကြောင့်ဒီမိုကရက်တွေမဲပေးဖို့အစဉ်သိဖြစ်နေကြတာပါကယ်လီဖိုးနီးယားမဲဆွယ်စည်းရုံးရေးခီးစဉ်အတွင်းဒုသမရကင်မလာဟဲရစ်ကလည်းဒရေသားဖျက်ချခွင့်ဟာအမေရိကန်တွေအတွက်သာမဟုတ်ပဲပိုနယ်ပယ်ကျယ်ပြန့်တယ်လို့ဆိုပါတယ်အမေရိကမှာအခုလိုပိတ်ပင်မှုတွေဟာအာဏာရှင်တွေအသုံးချစရာကိစ္စမျိုးဖြစ်သွားနိုင်တယ်လို့လည်းထောက်ပြပါတယ် When we think about autocratic government ကမ္ဘာလောကအာဏာရှင်အစိုးရတွေကိုကြည့်မယ်ဆိုရင်သူတို့ကလူမှုကိုအမေရိကန်တွေလှုပ်တာကိုကြည့်ပြီးအဲ့ဒါလို့လှုပ်ကြတာလားဆိုတာမျိုးပြောလာနိုင်ပါတယ်သူတို့လုပ်ခဲ့တာတွေကိုတွေ့လားစသဖြင့်ပေါ့အဲ့လိုဆိုရင်ဒီလိုဖြစ်ခဲ့တာတွေကကမ္ဘာတစ်ဝန်းကအမျိုးသမီးတွေအပေါ်တက်ရောက်မှုရှိလာနိုင်ပါလိမ့်မယ်လာမယ့်အနာဂတ်မှာကိုဝင်ဖျက်ချခွင့်နဲ့ပတ်သက်ပြီးတော့အဆုံးဖြတ်ပေးမယ့်လွှတ်တော်ကိုယ်စားလှယ်တွေကိုရွေးချယ်ဖို့ခုအခါအမေရိကန်တိုင်းနိုင်ငံလုံးမှာကြိုတင်မဲတွေစပေးနေပါပြီခင်ဗျာ